ညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပေရာညချမ်းမိုးစီတာနာမှာ၂၀၂၆ခုနှစ်ဇူလိုင်လ၂၈ရက်နေ့ညခုနှစ်နာရီကျော်ပြန်တဲ့မိုးလေဝသတရေများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ၆နာရီခွဲချိန်တနင်္လာနေ့ရှိခဲ့တဲ့မြေဆုံးဖူးချိန်များမှာနေပြည်တော်မှာ၃၀ဒီဂရီစင်တီဂရိတ်၈၆ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ၃၂ဒီဂရီစင်တီဂရိတ်၉၀ဒီဂရီဖာရင်ဟိုက်နဲ့မန္တလေး
ပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကျွန်းတို့မှာဖယောင်းရရှိတဲ့ပုံအရမင်္ဂလာပင်လယ်တောင်ပိုင်းမှာတိန်တင်တင်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နယ်ကြံမင်္ဂလာပင်လယ်တို့မှာတိန်တင်တင်မှာတိန်ပင်နေပါတယ်မြန်မာနိုင်ငံမှာကတော့တပြည်လုံးလုံးမှာတိန်တင်တင်မှာတိန်ရက်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အခြေအနေကတော့ ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်တို့မှာမုတ်တုံလီအားကောင်းရမှာအားလုံးကောင်းနေပါတယ်မြန်မာပင်လယ်ပြင်မှာမြမကံရတဲ့တရှောင်းနယ်ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်တွေပြင်းများကြရောက်ပြီးလှိုင်းကြီးနိုင်ပါတယ်မိုးတက်တွေပြင်းကြစဉ်ရေပြင်းပင်လယ်ဟာတနအိုင်ကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်လှိုင်းပြင်မှာမြမကံရတဲ့တရှောင်းနယ်ကမ်းလွန်ပင်လယ်တို့မှာ10ပင်မှာဆက်တက်ပေကန
မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနယ်ကယားပြည်နယ်တို့မှာနေရာစိစိနယ်ကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနံပြားမိုးထေကျောင်းရပြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်
ကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်နက်ပြံမိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြောင်းမိုးထစ်ကြောင်းရွာပါမယ်။အနည်းဆုံးပူချိန်မှာ25ဒီဂရီစင်တီဂရယ်89ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်နက်ပြံမိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတဲ့ချိန်နဲ့ချိန်ထစ်ကြောင်းရွာပါမယ်။အနည်းဆုံးပူချိန်မှာ20ဒီဂရီစင်တီဂရယ်68ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်နက်ပြံမိုးတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြောင်းမိုးထစ်ကြောင်းရွာပါမယ်။အနည်းဆုံးပူချိန်မှာ29ဒီဂရီစင်တီဂရယ်81ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့မုတ်တုံလေးအားကောင်းပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00နာရီတုန်းပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြချမ်းသာကြပါစေရှင်။